င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်မွေးနေဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစောတွန်းကနေတင်ဆက်ပြီးသွားမှာဖြစ်ပါတယ်ဒီကနေ့ဩဂတ်လ28ရက်နေ့မှာကြာရောက်တဲ့မွေးနေ့ရှင်များကတော့ဘော်ရွင်မိုင်းယုံမနော်ဒီလီယာရွှေပြည်မျိုးမှခွေမျိုးကလေးမျိုးမှချစ်တဲ့နယ်နီမောင်မြကြည်နာမှခမောင်ဆွေခေါ်ကိုတူစိမ့်ပြာမှဆရာဥမှန်စင်ကံမြင့်မှုမှမောင်စော်လင်းတို့ပဲဖြစ်ပါတယ်ဒီကနေ့ဩဂတ်လ28ရက်နေ့မှာကြာရောက်တဲ့မွေးနေ့ရှင်များကြည့်ရှုနာစင်အပေးနေသူများအားလုံးပေါ်အဖဖရာသခင်ရဲ့ကောင်းကြီးတော်များစရတဲ့တဘူတိုးရွေခံစားရပါစေကြောင်းအရှတ်တမတရားမြန်မာပိုင်းအစီအစဉ်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထုံးကနေစုမုံကောင်းတောင်းပေးရင်တိတန်ရှင်ဆိုဖီးယာတည်ဆူထားတဲ့ဘဝမှာဆိုတဲ့ဓမ္မတခြင်းကိုတည်ဆက်ပေးလိုက်ပါတယ
ချွေလွှဲသွားသောအာစနီသူရဲကောင်းများတွေဆူတောင်းမြတ်တာမြင်းချင်း၏အရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးငင်းချင်းတာယာမူရရှိစေပြီးတရားမျှတစေတော်မူပါငင်းချင်း၏တွင်တိုက်ပွဲဝင်ရင်ချွေလွှဲသွားခဲ့ကြသောအာဇာနည်သူရဲကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငင်းချင်း၏တွင်ရှေ့တန်းမှကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများရိုးရာရင်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရည်မှန်ချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲကကြိုးပမ်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေမိအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြည်ကြီးကိုတန်ဆင်စီတော်မူပါစီချုံပြီတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်တဲမှာကျင်းလင်းရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမှာခက်ချမ်းနေသူများအတိဉဏ်အမောင်ဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆူး၏နောက်လိုက်ကြီးကျုံများအားလုံးကိုစီချုံတန့်စင်ပြီတော်မူပါပြုဖြင့်ပြောင်းလဲပြီးတော်မူပါမိတိလောကီအာနာမြမတိမြဲချောင်းသူတို့အားသိရှိစီတော်မူပါအာဇာနီတို့၏အသွေးသည်အချီနီမဖြစ်စေဘဲတနေ့သောအချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစီတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖျင်းစီကြိုးချင်းခံယူခဲ့ကြသောကိုရောရှင်၏ဒါသမီများကိုကိုရော၏ကောင်းငယ်နိုင်ငံတော်၌လေခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့၌စစ်မှန်သောငြိမ်းချမ်းမှုတည်ရှိရာကောင်းငယ်ရွှေပြည်တော်ဝယ်အာစနီသူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးခုံပြုချီးမွမ်းနိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတ်မှု၏နေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြစ်အာမင်ခရစ်သခင်၌ချစ်လားစွာသောညီကူမောင်နှမအပေါင်းတို့ယနေ့ဟာ22ကြိမ်မြောက်တာမန်တရင်မဲ့ရဲ့အင်္ဂါနေ့ဖြစ်ပါတယ်မေဆူရရောက်စီတိုင်းကိုဘုရားသခင်ကောင်းကြီးပေးပါစေလို့ဥစွာဆုတောင်းပေးလိုက်ပါရစေ။ Unified ရှိရတဲ့ရှမာတေဦးအခန်းကြီး23အငယ်23ကနေ26မှာသူတော်ကောင်းရောင်ဆောင်တဲ့ကျန်တဲ့ဆရာနဲ့ဖာရိစေဦးတွေကိုသခင်ခရစ်တော်ဘုရားကနေအမင်္ဂလာရှိ၏ဆိုပြီးတော့ရှုတ်ချအပြစ်တင်ထားတာကိုတွေ့ရှိရပါတယ်။ဟန်ဆောင်ပရိယရီနဲ့ပြည့်နေနေသောအပေါ်ယံသူတော်ကောင်းများဖြစ်နေတဲ့အတွက်ပြစ်တင်ရှုတ်ချထားခြင်းဖြစ်ပါれအရေးတိတ်မပါတဲ့ပင်စိမ့်စမိန်နှင့်ဇီယာတို့ကိုဆယ်ဖို့တဖို့လူကြပြီးတော့အရေးပါတော့တရားများဖြစ်တဲ့တရားမျှတခြင်းတနာကျင်နာခြင်းယုံကြည်ခြင်းစတဲ့အရာတွေကိုကြတော့မကြင်ကြံကြပဲတံပိုးမထားကြတဲ့အတွက်တခေစုကပြစ်တင်ရှုတ်ချခဲ့ခြင်းဖြစ်ပါれဘလောက်ထိတစ်တစ်ခွားခွားပြောဆိုပြီးဆုံးမထားလဲဆိုတော့မြက်ကန်းလမ်းပြတို့သင်တို့သည်ချင်းရင်တကောင်မြမပါစီရန်ရေကိုစစ်တောက်ကြပြီးကလောက်ကူမူကမြိုချရကြဤဆိုပြီးတော့ရှုတ်ချထားတာကိုတွေ့ရပါတယ်။နောက်ပြီးတခေစုကထိုဖာရိစေဦးတွေကိုထက်ပြီးတော့တရားပေးဆုံးမခြင်းနဲ့အတွေ့သူကလက်မစည်းဘဲနဲ့ညသာစားမဲ့အလုပ်မှာထိုရာကိုမြင်လဲရတဲ့ဖာရိစေဦးတွေကတခေစုကိုထိုလောက်ရကအပြစ်ကြီးတဲ့ဘွယ်ပြောဆိုပြီးတော့ဝေဖန်နေကြတဲ့အတွေ့ပြင်ပတန်ရှင်ရေးထက်အတွင်းနှလုံးသားတန်ရှင်ရေးကပို့ပြီးတော့အရေးကြီးတဲ့ကြောင်းထောက်ပြဆုံးမထားတာကိုလည်းတွေ့ရပါတယ်သူတော်ကောင်းရောင်ဆောင်သောကျန်တဲ့ဆရာနှင့်ဖာရိစေဦးတို့သင်တို့သည်အမင်္ဂလာရှိကြ၏အကြောင်းမူကာ
င်တို့ဒီခွဲပလားနှင့်လင်မန်းတို့ကိုပြင်ပနိုင်စေကြောကြ၏တင်တို့ဤအတွင်း၌မူကားအရမသိမ့်ယူခြင်းတို့အပြည့်ရှိကြ၏မြက်ကန်းဖာရီစေဦးတို့ခွက်ပလားနှင့်လင်မန်းကိုအတွင်း၌ရှေးဥစွာစေကြောလောထို့သောပြုလျင်ပြင်ပသည်လည်းတန်ရှင်းစင်ကြယ်ကြလိမ့်မည်ဆိုတော့ရှမာတေဦးခန်းကြီး22အငယ်25ကနေ26မှာတွေ့ရှိရပါတယ်ထိုရာတွေကိုကြည်ချင်းအဖြစ်တခင်ခရစ်တော်ဖျားတရားပြနေတာကတော့လူတွေသတ်မှတ်ထားတဲ့ထုံတန်းစင်လာတွေကကျွန်တို့ရဲ့ဝိညာဉ်အတွင်းသဘောဖြူစင်အောင်လုံးမပေးနိုင်ဘူးဆိုတာကိုပြသသလိုအပြင်ပန်းသဏ္ဍာန်အပေါ်ယံထက်အတွင်းနှလုံးသားကိုဦးစားပေးပြီးတော့စင်ကြယ်အောင်နေထိုင်ကြင့်ကြံပါဟန်ဆောင်မှုတွေခွာချစွန့်ပစ်ပါလို့တရားပြနေရာရောက်ပါရဲ့ဒါကြောင့်ချစ်တော်ညီကိုမောင်တော်ပေါင်းတို့တင်းတို့ကျွန်တို့တွေလည်းပဲအပြင်ပန်းမဲ့တင့်တယ်ပြီးအတွင်းမိုင်းမှာပုတ်ပွနေတဲ့ကြီးအာသည့်ဘဝမျိုးမကြောက်ရောက်နေအောင်မိမိတို့ရဲ့လောကီကောင်းကျိုးအတွက်ကိုသာဦးစားပေးပြီးတော့ဖော်ထုတ်ထားတဲ့ဒလိထုံတန်းစင်လာတွေကိုလိုက်နာခြင်းထက်အတွင်းစိတ်ဝိညာဉ်ကိုတန်ရှင်းစင်ကြယ်စေနိုင်သောဖျားသခင်ပေးထားတဲ့ပြည့်ညတ်တော်များကိုပုံမဦးစားပေးလိုက်နာနိုင်ရအောင်ပုံမပြီးတော့ကြင့်ကြံနိုင်ရအောင်ကြိုးစားရင်းလိုအပ်သောကျေးဇူးများလည်းဆက်လက်တောင်းခံသွားကြပါစို့အားလုံးပဲမင်္ဂလာပါလှူစားကန်စားပြည်သူတွေပညာတတ်တွေလူလက်တန်းစားတွေနဲ့အထက်တန်းလာလူတန်းစားတွေထဲလူလောကရဲ့အောက်ဆုံးလွာကစီရင်တာနင်းပြားတွေအစာရေစာငတ်မှုခေါင်ပါနေကြတဲ့သူတွေကျန်းမာရေးထိခိုက်ပြီးယောဂဝိနာခံစားနေကြရတဲ့သူတွေအရေးပြားယောဂတွေတွေခြေပြက်လက်ပြက်ဒုက္ခိတဘဝကိုကြားရောက်နေကြသူတွေနဲ့အကြောင်းမျိုးမျိုးကြောင့်ပတ်ဝန်းကျင်အတိုင်းဝဲရဲ့စွန့်ပယ်ခြင်းခံစားနေကြရတဲ့အပေခံလူတန်းစားတွေအတွက်မိခိုအားထားရာဖြစ်တဲ့မာတာထရီဆာဟာနိုင်ငံတကာကမရေမတက်နိုင်အောင်ညပြလာတဲ့အပေခံလူတန်းစားတွေအတွက်အဆအဆအယယာနှစ်ပေါင်းများစွာကြာအောင်ကိုဗစ်ရင်ပြီးကူညီဆောင်ရှောက်ပြီးအစွမ်းကုန်ထောက်ပံ့ခဲ့တဲ့သူဖြစ်ပါတယ်။မာတာထရီဆာရဲ့မိဘနှစ်ပါးဟာအဗေနီးယားမျိုးနွယ်တွေဖြစ်ပြီးယူဂိုစလဗ်နိုင်ငံစကော်ရီမြို့မှာ1930ပြည့်နှစ်ဩဂတ်လ29ရက်နေ့မှာမာတာထရီဆာကိုဖာမြင်ခဲ့ပါတယ်။မာတာထရီဆာရဲ့နာမည်အရင်ကတော့ Agnes ဖြစ်ပါတယ်။မာတာထရီဆာရဲ့မိဘတွေဟာကုန်စိမ့်တွေဖြစ်ပြီးသမီးနှစ်ယောက်နဲ့သားတစ်ယောက်ဖာမြင်ခဲ့ပါတယ်။မာတာထရီဆာဟာကိုယ်ခန္ဓာတိတိတတ်တဲ့နဲ့နှက်မောင်နဲ့မျိုးလုံးအစုံရှိသူတစ်ယောက်ဖြစ်ပါတယ်။ခန္ဓာကိုယ်ငယ်တလောင်စိတ်တက်ကတော့ကြက်ခန့်ကြီးမာပြီးဇဲလုံးလာနဲ့ပြေဆုံးလာပါတယ်။သူမရဲ့နှက်မောင်နဲ့မျိုးလုံးအစုံဟာလည်းအရာရာကိုလေးလေးနက်နက်နဲ့စဉ်းစားဆင်ခြင်ပြီးအနာဂတ်ကိုရှုမြော်တုံးတက်ခါညှို့နှင်းချက်ကြီးမာသူတယောက်ဖြစ်ခဲ့ပါတယ်။သူမရဲ့ပါလာတဲ့နှကန်းအစုံမှာယုံကြည်မှုကိုအပြည့်အဝဖော်ပြနေပြီးစကားပြောတဲ့အခါမှာလည်းလေးနက်တဲ့ယုံကြည်ချက်တွေနဲ့ပြောဆိုလို့ရှိပါတယ်။မိဘနှစ်ပါးဟာငငယ်ရရနဲ့စကားကြီးစကားကျယ်တွေကိုလူကြီးပမာပြောတတ်တယ်။တမီလီအိုက်နက်စ်ကိုငယ်ရစဉ်ကလေးကပဲတတိပြုမိခဲ့ကြပါတယ်။အာဘီမြန်မာဘာသာရှင်ရှင်ကိုကြည့်ရှုအားပေးနာတော်တာဆင်နေကြတယ်အမိအဖညီကောင်မောင်တော်များရှင်စက်တင်ဘာလ5ရက်နေ့ဟာမာတာထရီဆာရဲ့ပွဲနေ့ဖြစ်ပါတယ်ဒါကြောင့်1989ခုနှစ်ဒီဇင်ဘာလ10ရက်နေ့မှာနော်ဝေနိုင်ငံအော့စလိုမြို့မှာကျင်းပခဲ့တဲ့ငြင်းချမ်းရေးဆုချီးမြှင့်တဲ့အခမ်းအနားမှာဆုချီးမြှင့်ခြင်းခံရတဲ့မာတာထရီဆာကိုယ်တိုင်ပရိသတ်တွေကိုပြောကြားခဲ့တယ်မိန့်ခွန်းတွေကနေပြီးကျမတို့အားလုံးအတွက်အစီအပြေမဲ့အကြောင်းအရာလေးတွေကိုကောက်နှုတ်တင်ဆက်ပေးချင်ပါတယ်ဖျားသခင်ဟာကမ္ဘာလောကကြီးကိုချစ်မြတ်နိုးတဲ့အတွက်သူ့ရဲ့သားတော်ကိုပေးအပ်ခဲ့ပါတယ်။ဘာဖြစ်လို့လဲဆိုတော့ကမ္ဘာလောကကြီးအပေါ်ချစ်မြတ်နိုးတဲ့စိတ်ကြောင့်ပဲဒီလိုပေးလူခဲ့ခြင်းဖြစ်ပါတယ်။အသက်ဆုံးလို့ခဲ့တာဟာကျမအတွက်ကအားလုံးအတွက်ပါဖြစ်ခဲ့တယ်လို့ကိုရီးပြားယောဂတဲ့တွေအတွက်ငတ်မခေါင်ပါပြီးတေလူမျိုးပါဖြစ်နေသူတွေအတွက်လမ်းတွေပေါ်မှာအဝတ်မပါဗလာနဲ့လက်ကျခံစားနေရသူတွေအတွက်လည်းဖြစ်ပါတယ်။ဒါကြောင့်ဖျားရှင်ဟာကျမတို့အားလုံးကိုတယောက်မကျန်မြစ်တာပွားခဲ့တယ်လို့ကျမတို့အချင်းချင်းလည်းအပြန်အလှန်မြစ်တာထားကြဖို့ဟောကြားခဲ့ပါတယ်။ကျမတို့တွေဟာဖျားသခင်ကိုမေတ္တာထားနိုင်ပြီးအိမ်နီးနားချင်းကိုတော့မေတ္တာမထားနိုင်ဘူးလို့ပြောလာခဲ့ရင်ဒါဟာလူလေလူညာတယောက်ဖြစ်နေပါလိမ့်မယ်။ကျမတို့ကိုယ်တိုင်မမြင်ရတဲ့ဖျားသခင်ကိုမေတ္တာထားနိုင်ပြီးကျမတို့ကိုယ်တိုင်ကျမတို့မြင်ရကျမတို့ဆက်ဆံထိတွေ့နေရတဲ့အိမ်နီးနားချင်းတွေကိုဘာကြောင့်များမေတ္တာမထားနိုင်ကြတာလဲ။ဒါကြောင့်မေတ္တာတရားထားရှိခံစားဖို့ဆိုတာဟာကျမတို့စိတ်ထဲမှာထိခိုက်လာတဲ့အထိခံစားထားရှိတင်ပါတယ်။လူတယောက်ဟာကျမတို့ရဲ့မေတ္တာအတွေ့ငတ်မှုခေါင်းပါနေတယ်ဆိုရင်ဒီငတ်မှုခေါင်းပါမှုဟာကျမတို့ရဲ့စင်ရဲတာတွေအတွက်လည်းဖြစ်ရပါမ
မယ်ကျမတို့ဟာဒီလိုငတ်မှုခေါင်းပေါင်းမှုကိုတွေ့အောင်ရှာကြဖို့လိုအပ်ပါတယ်တကယ်တမ်းတော့ဒီငတ်မှုခေါင်းပေါင်းမှုဟာကျမတို့ရဲ့အင်ဂီဟအတွင်းမှာလည်းရှိနေတတ်ပါတယ်ဒါအပြင်ကိုရေးပြယောဂတဲ့တွေအိမ်မက်ရမယ်ခုကူရမယ်တွေလမ်းမပေါ်မှာခြေတလုံးအိမ်တိုင်းဖြစ်နေတဲ့သူတွေဒီလိုစည်ရာနင်းပြားတွေအတွေ့လူတန်းစီနေနိုင်ဖို့ရန်အတွက်နေရာချထားရေးစီမံကိန်းတွေကိုလည်းလုပ်ကင်ပေးနေပါတယ်တခင်ခရစ်တော်ဟာကျမတို့နဲ့24နာရီလုံးလုံးအတူတကွရှိနေပါတယ်တင်းတို့ဟာလည်းတင်းတို့ရဲ့မိသားစုအတွင်းမှာခရစ်တော်ဖျားရှင်ရှိနေအောင်ကြိုးစားတင်ပါတယ်ကျမတို့တွေရဲ့မိသားစုအတွင်းမှာအချင်းချင်းမေတ္တာတရားထားနိုင်ပြီးတယောက်နဲ့တယောက်အပြန်အလှန်ချီးကျင်ကြစီလိုပါတယ်တကယ်တမ်းတော့မေတ္တာတရားဆိုတာမိမိအင်ဂျီဟာအတွင်းကစတင်ခဲ့ကြရတာပါမေတ္တာတရားထားနိုင်ကြပြီဆိုရင်လိုအပ်တဲ့အချိန်မှာပြုံးပြခြင်းအပြင်တစ်ဖက်သားကိုစိတ်ချမ်းမြေ့စေနိုင်ပါတယ်ကျမတို့ဟာလူဘဝမှာတာယာလှပအောင်နေကြဖို့လိုပါတယ်ဘာကြောင့်လဲဆိုတော့ခရစ်တော်ဖျားရှင်ဟာကျမတို့နဲ့အတူရှိနေပြီးကျမတို့အတွေ့မေတ္တာတွေပွားများနေလိုပါပဲဖျားရှင်ဟာကျမတို့အပေါ်မေတ္တာတရားပွားများနေတယ်ဆိုတာအမြဲတတိယနေကြမယ်ဆိုရင်ကျမတို့ဟာလည်းသူတစ်ပါးကိုမေတ္တာပွားများနိုင်ကြပါလိမ့်မယ်ကြီးကြီးမားမားမဟုတ်တော့အသေးဖွဲလေးကနေစပြီးမေတ္တာပွားကြဖို့လိုတယ်လို့မာသာထရီဆာကဆိုခဲ့ပါတယ်1930ခုနှစ်ဩဂတ်စ်လ29ရက်နေ့မှာမွေးဖွားခဲ့တဲ့မာသာထရီဆာဟာ1998ခုနှစ်စက်တင်ဘာလ5ရက်နေ့မှာကွယ်လွန်အနိမ့်စရောက်ခဲ့ပါတယ်သူမကွယ်လွန်တဲ့အချိန်မှာအသက်89နှစ်ရှိခဲ့ပြီးအသက်18နှစ်တမိအရွယ်ကနေစပြီးသီလရှင်ဘဝကိုခံယူကာတနာပြုလုပ်ငန်းတွေလုပ်ကင်ပြီးအများပြည်သူတွေအတွက်ရုန်းကန်ကြိုးပမ်းခဲ့တဲ့သူတစ်ယောက်ဖြစ်ပါကြောင်းတင်ဆက်ပေးလိုက်ရပါတယ်ရှင်အာဘီမြန်မာဘာသာအစီအစဉ်ကိုကြည့်ရှုအားပေးနာတော်သားဆင်နေကြတဲ့အမိအဖညီကောင်မတော်များအားလုံးကျမ်းမာပျော်ရွှင်တဲ့ဘဝများကိုပိုင်ဆိုင်နိုင်ကြပါစေရှင်ကျမကတော့ Sister Regina မမခိုင်ပါပေါ်ဖရန်စစ်ဒီစင်ကာပူကိုရောက်ရှိစဉ်တက်ကြီးရွယ်အိုဆောင်ရှောက်တဲ့ဂီဟာနဲ့ကက်သလစ်ဂျူနီယာကောလိပ်ကိုကြွားရောက်ပြီးဆိုခြင်းတည်းပေါ်ရမင်းကြီးဖရန်စစ်အရှင်သူမြတ်ဟာလာမယ့်စက်တင်ဘာလ3ရက်နေ့ကနေ23ရက်နေ့ထိဆယ်ရက်ကြာတမန်တော်ခီးပြုဖို့စီစဉ်ထားပြီးတရားဝင်ထုတ်ပြန်ထားပြီးလည်းဖြစ်ပါတယ်ဒီတမန်တော်ခီးကိုအေရှာပစိဖိန်တမန်တော်ခီးအဖြစ်ခေါင်းစဉ်တင်ထားတာပါဘာကြောင့်လဲဆိုတော့ပေါ်ရမင်းကြီးဟာစက်တင်ဘာလ3ရက်ကနေ6ရက်နေ့ထိအင်ဒိုနီးရှားနိုင်ငံစက်တင်ဘာလ6ရက်နေ့ကနေ9ရက်နေ့ထိပပနူဂီနီစက်တမလ9ရက်ကနေ17ရက်နေ့အထိအစ်စ်တီမော်နယ်စက်တမလ17မှ23အထိစင်ကာပူနိုင်ငံကိုကြွားရောက်မှာလည်းဖြစ်ပါတယ်စက်တမလ9ရက်ကနေ23ရက်နေ့အထိသတင်းသုံးမဲ့ကာလမှာပုံရမင်းကြီးဖရန်စစ်ဟာစင်ထရီဇာတက်ကြီးပြီအိုများပြုစုဆောင်ရှောက်တဲ့ဂီဟာကို၎င်းကက်သလစ်ဂျူနီယာကောလိပ်ကို၎င်းကြွားရောက်ကြည့်ရှုမှာဖြစ်ပါတယ်ပုံရမင်းကြီးဖရန်စစ်ဟာစင်ကာပူနိုင်ငံရဲ့သမ္မတတာမန်ရှမ်မူဂရနမ်နဲ့လည်းတွေ့ဆုံမှာဖြစ်ပြီးနိုင်ငံရေးဝန်ကြီးချုပ်လော်ရန့်စ်ဝေါင်နဲ့၎င်းတွေ့ဆုံမှာဖြစ်ပါတယ်အစီအစဉ်အရပုံရမင်းကြီးဟာစက်တင်ဘာလ17ရက်နေ့မှာစင်ကာပူနိုင်ငံရဲ့ဒေသစံတော်ချိန်မွန်လွဲ 2:15 မိနစ်မှာလီယင်နဲ့ဆက်ရောက်လာမှာဖြစ်ပြီးတော့စင်ကာပူမှာရှိတဲ့ဂျက်ဆွစ်ဘုံတော်ကြီးအသင်းသားများနဲ့ဇေဗီယာရီထရီစင်တာမှာတွေ့ဆုံမှာဖြစ်ပါတယ်နောက်တနေ့မှသာပါလီမန်ရုံးမှာပုံရမင်းကြီးအားကြိုဆိုတဲ့အခမ်းအနားကိုကြွားရောက်မှာဖြစ်ပြီးဒီနေရာမှာပဲနိုင်ငံတော်သမ္မတနိုင်ငံတော်ဝန်ကြီးချုပ်တို့နဲ့လည်းတွေ့ဆုံကြမှာဖြစ်ပါတယ်ဒီလိုပဲပုံရမင်းကြီးကအာဏာပိုင်အဖွဲ့အစည်းများအရက်ဖက်အဖွဲ့အစည်းများတပ်အမတ်များနဲ့လည်းစင်ကာပူနိုင်ငံရဲ့အမျိုးသားရင်ကျေမှုတက္ကသိုလ်မှတွေ့ဆုံမှာပါပုံရမင်းကြီးဟာစက်တမလ12ရက်နေ့ဒေသစံတော်ချိန်ညနေ 9:15 မိနစ်မှာစင်ကာပူနိုင်ငံရဲ့အမျိုးသားအကစားရုံမှာမိစားတရားပူဇော်မှာဖြစ်ပါတယ်တက်ကြီးရဲ့အိုများအားပြုစုဆောင်ရှောက်တဲ့စင်ထရီဇာဂီဟာနဲ့ကက်သလစ်ဂျူနီယာကောလိပ်ကိုကြွားရောက်ကြည့်ရှုမယ့်အစီအစဉ်ကတော့စက်တင်ဘာလ23ရက်နေ့မှာဖြစ်ပါတယ်။ဒီနေ့မှာပဲဒေသစံတော်ချိန်နနက် 7:15 မိနစ်မှာစင်ကာပူနိုင်ငံမှပြန်လည်ထွက်ခွာမှာဖြစ်ပါတယ်။ပုံရံမင်းကြီးစိန်ဂျွန်ဘော the second ဟာစင်ကာပူနိုင်ငံကို1986ခုနှစ်မှာ9နာရီကြာခရီးတစ်ထောင်နာဖြင့်ကြွားရောက်ခဲ့ပူပါတယ်။အဆိုပါဂီးစင်မှာဘင်္ဂလားဒေ့ရှ်၊နယူးဇီလန်နဲ့ဩစတြေးလျနိုင်ငံများကိုကြွားရောက်ခဲ့တာပါ။ဒီဂီးစင်ကိုလည်းအာရှပစိဖိတ်ဂီးစင်လိုပဲအမိပေးခဲ့ပါတယ်။ဒီဂီးစင်ကလည်းပုံရမင်းကြီးစိန်ဂျွန်ဘော the second ဟာစင်ကာပူနိုင်ငံရဲ့အမျိုးသားအားကစားရုံမှာပဲမိစားပူဇော်ခဲ့ရာလူထောင်ထောင်နဲ့မိစားတရားတက်ရောက်ခဲ့ကြပါတယ်။ယခုစီစဉ်ထားတဲ့ခရီးစဉ်တစ်ခုလုံးရဲ့ကြာချိန်စုစုပေါင်းကတော့
နာယီ30ဖြစ်ပါတယ်။တက်တော်89နှစ်ရှိပြီဖြစ်တဲ့ပုံရံမကြီး Francis အတွေ့အလွန်ကြာရှည်တဲ့ခီးစဉ်တစ်ခုလည်းဖြစ်ပါတယ်။ယခုနောက်ပိုင်းမှာဒုက္ခဝေဒနာနဲ့ဥမာကြီးအကြီးစားခွဲစိတ်မှုများပြုလုပ်ပြီးတဲ့နောက်ပိုင်းမှာတော့ပုံရံမကြီးဟာဘိန်းတက်လဲနေတာသွားနေရတာဖြစ်ပါတယ်။ပုံရံမကြီး Francis ဟာအလွန်အလွန်ကြိုးစားသူပုံရံမကြီးမှုတော်စတင်ထမ်းဆောင်စဉ်ကအားလိုက်ရမယူပဲအလုပ်ကိုလုပ်ဆောင်ခဲ့ပေမဲ့လည်းယခုနောက်ပိုင်းကျမ်းမာရေးကြောင့်အားလိုက်ရယူရာမဟုတ်ပေမဲ့လည်းအလုံများတဲ့အချိန်ကိုလျှော့ချတဲ့အနေနဲ့ဇူလိုင်လမှာတော့အများနဲ့လက်ခံတွေ့ဆုံတဲ့အစီအစဉ်တွေကိုရှင်းနာထားတာဖြစ်ပါတယ်။ဒါပေမဲ့တနုံနေနေမွန်တဲချိန်မှာတော့ဖျားဖို့တွေနဲ့စိန်ပီတာရင်မြန်မာအဂျင်လူမြတာရုပ်စုပူဇော်ခြင်းကိုတော့မပြတ်မကွက်လှူဆောင်နေဦးမှာလည်းဖြစ်ပါတယ်။ပုံရံမကြီး Francis ဟာ၎င်းရဲ့ကျမကြီးကြောင့်ကုလမှာကိုယ်တိုင်ကြွရောက်ပြီးမိန့်ခွန်းပြောကြားဖို့စီစဉ်ခဲ့ပေမဲ့လည်းနောက်ဆုံးအချိန်မှာတော့ပြန်လည်ဖြစ်သိမ်းခဲ့ရပါတယ်။ဒါကြောင့်ယခုစက်တင်ဘာလအာရှပစိဖိတ်ခီးစဉ်ကလည်းရည်ရှိပြီးတော့နိုင်ငံမတူအဖွဲ့အစည်းများစွာနဲ့တွေ့ဆုံဆွေးနွေးပြောဆိုရမှာဖြစ်ပြီးတော့လွန်စွာပင်ပန်းစီမဲ့ခီးစဉ်တစ်ခုဖြစ်ပါတယ်။ဒီခီးစဉ်မှာလည်းပုံရံမကြီး Francis က2013ခုနှစ်မှာပုံရံမကြီးအမှုတော်ထမ်းလာခဲ့တဲ့ကာလတစ်လျှောက်မှာအကြာရှည်ဆုံးခီးစဉ်တစ်ခုလည်းဖြစ်ပါတယ်။ Papa Francis က2020ခုနှစ်က Papa New Guinea အရှေ့တီမောနဲ့အင်ဒိုနီးရှားနိုင်ငံကိုကြွရောက်ဖို့အစီအစဉ်ခဲ့ပေမဲ့လည်း COVID-19 ကရောဂါစုကြီးကြောင့်အစီအစဉ်ကိုရွှေ့ဆိုင်းလိုက်ရတယ်လို့ယခုဒီချိန်ပြန်လည်ဖော်ဆောင်ခြင်းလည်းဖြစ်ပါတယ်လို့ဆိုထားခြင်းကို Rumor Post တွင်ရသည်ရှိရပါတယ်။ရှင်မစစ်စတေလူစီယာတနအောင်ပါရှင်။ဖယောင်းမြတ်အလိုရောဤမြေရောပြေစမစီတော
ညီမဘာသာစီစဉ်ရင်နိုင်စင်ထုံးလွှင့်တဲ့မိနစ်30အတန်ဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube Channel Twitter နဲ့ Instagram များမှာဖြစ်စီတင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်။ဩတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။Thank you.